ယခုနှစ်သတင်းချုပ်ရုံးပိတ်ရက်အတွင်းခီးတွားလာမှုများပြားလာပြီးသတင်းချုပ်တိုင်ခင်ပုံမှန်နေများထက်တစားခန့်မြင့်တက်လာကြောင်းအောင်မင်္ဂလာဝေးပြေးကောင်းဝင်းရှိကားဂိတ်များထံမှသိရပါဗျ။ပုံမှန်အချိန်ဆိုတနင်္လာခီးတဲ့ဥယျာဉ်ဟာ20ဦးခန့်သာရရှိတော့လဲ။လက်ရှိမှာကားတစ်စီးအပြည့်ရရှိတယ်လို့အောင်မင်္ဂလာဝေးပြေးကောင်းဝင်းရှိ Crown ကားဂိတ်မှဂိမ်းမှုတူကစီရင်တဲ့ဌာနလိုခုလိုပြောပါဗျ။များတယ်ရင်းကြီးရှန်နေရမို့အရင်ကတစည်းပေါ့ဗျာအရင်ကဒီတော့တစည်းပေါ့အရင်ကကားတစည်းထွက်တယ်ပေါ့ဒီလိုင်းကကားတစည်းထွက်တယ်ဆိုရင်ရင်ကပါပုံမှန်ပါနေရခီးတွေကအလေးက19ရောက်ပါမရောက်20 20ကျော်ပေါ့ဒီလိုရမျိုးတစည်းတော့တနေ့ကိုတစည်းတော့ပြည့်အောင်ရတာပေါ့ကွာတော့40ကျော်ပေါ့ဒါမဲ့ဟို20 30မျိုးထွက်လာအောင်ထိတော့ဒါပေမဲ့ရင်ကတစည်းပုံမှန်ပြည့်နေတဲ့ကိန်းမျိုးဆိုရင်တော့ဒီချိန်မျိုးမှာ20လောက်ပေါ့အဲ့လိုမျိုးပေါ့တစ်ခါတော့တက်လာတာပေါ့အဲ့လိုမျိုးပေါ့ဒရင်ချုပ်ရုံးပိတ်ရအတွင်းကာလမခများကိုတုံးမြင့်ကောက်ယူခြင်းမပြုရန်ရောင်လိုက်စီတာကြီးပုဂ္ဂလိကတည်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီဝါယာတီစီကထုတ်ပြန်ထားပါတယ်ခီးတဲ့တင်ဝေးပြေးရှင်လိုင်းများအနေနဲ့တိုးကောက်ခြင်းမရှိတော့လဲခီးရောလက်မှတ်ရောင်းတဲ့အေဂျင်စီတချို့နဲ့ဖွဲ့စားများကတုံးမြင့်ကောက်ယူမှုများရှိနိုင်ကြောင်း Crown Game ကပြောပါတယ်ဒါ့အပြင်တချို့သောကားဂိတ်များဟာတရင်ချုပ်ရုံးပိတ်ရဖြစ်တဲ့အော်တိုဘားလ6ရက်နေ့မှစပြီး9ရက်နေ့အထိကားလက်မှတ်များဟာရောင်းရီကုန်သွားပြီလို့လည်းသိရပါတယ် JJ Express မှာမန်နေဂျာမကြော့ကြော့တက်က CNI သတင်းဌာနကိုအခုလိုပြောပါတယ်တရင်ချုပ်ရုံးပိတ်ရက်အတွက်ကားလက်မှတ်များဝယ်ယူရမှာလက်ရှိတွင်ဝယ်ယူရလွယ်ကူကြောင်းတောင်ကြီးတို့သွားရောက်မယ်ကိုထွန်းမင်းကအခုလိုပြောပါတယ်။ဟိုကားလက်မှတ်တော့အရင်ရောလို့ခက်ခဲတော့မရှိပါဘူးမှာဟိုဟိုနဲသူတို့သွားဟိုပွက်လိုက်ပေါ့အဲ့လိုသူ့ပြီးတော့မှာကြတော့ဘာလို့အဲ့လိုပါပဲမှာအသက်ကြီးပါတယ်။ဒီဦးနဲ့တောင်ကြီးဆိုလို့ရှိရင်တော့3000လောက်ပဲရှိရမှာကိုဗစ်ကာလတွင်ခီးသွားလာမှုနှေးပါသွားပြီးခီးတဲ့တင်ကားများအနေနဲ့ကုန်စည်များကိုအဓိကထားတည်ယူပို့ဆောင်နေရကြောင်းယခုသတင်းကြော့ပိတ်ရကြောင်းခီးသွားလာမှုပြန်လည်မြင့်တက်လာတဲ့အတွက်ကုန်လက်ခံမှုများကိုရှော့ချနေရတယ်လို့ကားဂိတ်တချို့ထံမှသိရပါတယ်